အောက်တိုဘာလကုန်ပိုင်းမှာပြုလုပ်မယ့်တနိုင်ငံလုံးအပြစ်ခတ်ရက်စဲရေးလက်မှတ်ရေးထိုးပွဲကိုကရင်နီအမျိုးသားထုတ်တက်ရေးပါတီ KNPP အနေနဲ့တွားရောက်လက်မှတ်ထိုးမှာမဟုတ်ဘူးလို့ KNPP ပြောခွင့်ရသူကပြောပါတယ်။ဒီသတင်းကိုဒေါက်ခင်မင်းစောပေးပို့ထားပါတယ်ရှင်။သမ္မတဦးသိန်းစိန်အစိုးရဖွဲ့ကအောက်တိုဘာလကုန်ပိုင်းလောက်မှာတနိုင်ငံလုံးအပြစ်ခတ်ရက်စဲရေးလက်မှတ်ရေးထိုးပွဲပြုလုပ်ဖို့လိုင်းလံဖိတ်ကြားပြင်ဆင်နေချိန်မှာအပြစ်ရဲ့တိုင်းဒါလက်နက်ကိုင်အဖွဲ့တစ်ခုဖြစ်တဲ့ကင်းဒီမြို့သားတွတ်တဲ့ရေပါတီ KNPP ကအခုလိုတက်ရောက်ဖို့ညင်းဆိုလိုက်တာပါ UNFC အနေနဲ့တွားမယ်ဆိုရင်တော့ကျွန်တော်တို့ကတော့ကျွန်တော်က UNFC အဖွဲ့ဝင်ဖြစ်တဲ့အတွက်ကျွန်တော်ကတော့ UNFC အနေနဲ့တော့တွားမယ်ဒါမဲ့လည်း UNFC အနေနဲ့တွားလို့လက်မှတ်ထိုးမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ခုနပြောတဲ့ရှေ့ဆက်တွားမယ်နိုင်ငံရေးပြည်စုံဆွေးနွေးပွဲတွေအတွက်ကိုအာမခံချက်တွေရှိဖို့ကျွန်တော်တောင်းဆိုရမှာဖြစ်တယ်တနင်္ဂနွေတိုင်းနာနဲ့ပြည်ခါရစီလုံးမယ်ဆိုလို့ရှိရင် KMPP တဖွဲ့တဲ့အနေနဲ့ကျွန်တော်လက်မှတ်တော်ထိုးဖို့ကတော့ကျွန်တော်ဆုံးဖြတ်ချက်မရှိသေးဘူး။ဦးအောင်မင်းဦးဆောင်တဲ့ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးအဖွဲ့ MPC နဲ့ရင်းရွှေတော်တိုင်းရင်းသားများဖက်ဒရယ်ကောင်စီ UNSC တို့စက်တင်ဘာလ10ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့မှာတိတ်ဆုံဆွေးနွေးစဉ်တနင်္ဂနွေလုံးအပြစ်ခတ်ရစဲရေးလက်မှတ်ရေးထိုးပွဲကိုလာရောက်လက်မှတ်ထိုးဖို့ဖိတ်ခေါ်ခဲ့ပါတယ်။အစင်သည်မဖြစ်လို့မထိုးနိုင်တဲ့အဖွဲ့ကိုကျွန်တော်စာအုပ်ဖွင့်ထားပြီးခဲ့ပါမယ်။အဲဒီစာအုပ်မှာကြိုက်တဲ့အချိန်မှာကျွန်တော်တို့လာထိုးလို့ရပါတယ်။ထိုးနိုင်တဲ့လူရင်ထိုးရမယ်။မထိုးသေးတဲ့လူတွေကတော့စာအုပ်ဖွင့်ထားမယ်ဆိုတာဒါကတော့တပြည်လုံးအတိုင်းအတာပြစ်ခတ်ရဲ့စေရေးဆိုတဲ့စကလုံးနဲ့ပေါ့နော်ကျွန်တော်တို့ကတော့မကိုက်ညီဘူးဆိုတော့ကျွန်တော်တို့ကအဲ့လိုတုံ့တက်လို့ရတယ်နော်။အဲ့ဒီတွေ့ဆုံပွဲမှာတိုင်းရင်းသားအဖွဲ့တွေနဲ့အပြစ်ရဲ့ဂါလာသဘောတူညီမှုအကောင့်ထဲပေါ်ရင်းနဲ့နိုင်ငံရေးစနေပွဲစတင်နိုင်ဖို့တောင်းဆိုချက်တွေမှာသဘောတူညီမှုတစုံတရာမရရှိပဲပြီးဆုံးခဲ့ပါတယ်။ဒါကြောင့်လဲအော်တိုဘားလာမှာပြုလုပ်မဲ့တနိုင်ငံလုံးအပြစ်ခတ်ရစဲရေးလက်မှတ်ထိုးပွဲဟာစောနေသေးတယ်။အချိန်မကျသေးဘူးလို့ UNSC အဖွဲ့ဝင်တချို့ကယူဆထားပြီးတချို့အဖွဲ့ဝင်တွေကတော့တက်ရောက်လက်မှတ်ထိုးမှာဖြစ်ပါတယ်။ကျမခင်မင်းဆိုပါရှင်။